နှစ်ဆယ်ရာစုအစောပိုင်းလောက်ကအမ်ပရာဆိုတဲ့နှီးပညာအဖွဲ့အစည်းကြီးတစ်ခုဟာအမေရိကန်နိုင်ငံရဲ့အကြီးမားဆုံးစီးပွားရေးလုပ်ငန်းစုကြီးအဖြစ်တည်ရှိခဲ့ပါတယ်။သူတို့တွေထုတ်လုပ်တဲ့ပစ္စည်းမှန်သမျှကိုလည်းနိုင်ငံတွေကအိမ်နိုင်နေပါဝယ်ယူသုံးစွဲခဲ့ကြတာကြောင့်ကုမ္ပဏီကြီးဟာနာမည်ကျော်ချခဲ့တယ်လို့ငွေကြေးလည်ပတ်မှုအားလည်းကောင်းမွန်လာခဲ့ပါတယ်။ဒါပေမဲ့ကုမ
ဒီကနေ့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 
ဒီလိုနဲ့တနေ့မှာတော့သူတို့စန်တက်ခန်းကြီးတစ်ခုကိုဆောက်လုပ်ပြီးဇီဝပေးတာမျိုးစိတ်တွေကိုလည်းရှာဖွေလေ့လာခဲ့ပါတယ်။ဒီလိုနဲ့တနေ့မှာတော့သူတို့စန်တက်ခန်းကြီးထဲမှာအမှတ်မထင်ထားတဲ့အဖြစ်အပျက်တစ်ခုဖြစ်ပေါ်ခဲ့ပြီးဘသူမှမသိတဲ့တခုတယောက်ကခွေးတွေနဲ့စန်တက်မဲဇီဝဆေးကိုခိုးယူသွားလို့ထိဗိုင်းရပ်ဆိုတဲ့အနေရရှိတဲ့တန်ခွေပါဖမ်းပြုံတစ်ခုကလည်းတခွေကနဲ
ါတယ်အဲ့ဒီအချိန်မှာပဲ AI တွေရဲ့အချက်ပြုထားတဲ့ Red Queen ဆိုတဲ့နည်းပညာဟာအခြေအနေတွေကိုစကန်ဖတ်မိပြီးတခွဲကန်းကြီးကိုအရေးပေါ်အခြေအနေတစ်ခုအဖြစ်ကျင်ညာခဲ့ပါတယ်ဒါပေမဲ့လည်းအထက်ကသိပ္ပံပညာရှင်တွေဟာမိသတိပေးမှုတစ်ခုအဖြစ်သာသတ်မှတ်ပြီးအေးအေးလူလူနေခဲ့တာကြောင့်အချိန်မီအပြည့်မထွက်ခဲ့ပဲ T virus တွေပြန့်နှံ့တဲ့တခွဲကန်းထဲမှာအားလုံးပိတ်မိသွားခဲ့ပါတယ်တကယ်တော့ Red Queen နည်းပညာမှာလည်း virus ဝင်ရောက်သွားခဲ့တာဖြစ်ပြီးသူရဲ့ထိန်းချုပ်မှုတွေနဲ့တခွဲကန်းတွေကပညာရှင်တွေအားလုံးကို virus အကူခံရအောင်လှုပ်လိုက်သလိုလူအပြည့်စည်းလာတဲ့ Delhi ကတခုကိုလည်းပြုတ်ချအောင်လှုပ်ဆောင်ခဲ့ပါတယ်တယ်လီကရက်သွားတဲ့အခါမှာတော့အထဲမှာပါလာတဲ့သူတွေအပြင်ထွက်ရဖို့အတွက်စူးစမ်းရုံးကန်နေရင်မိမကြီးတယောက်ရဲ့ကောင်းထွက်လာတာကိုစကန်ဖတ်မိတဲ့ Red Queen ကလည်းလေကားကို active view လုပ်တာကြောင့်တယ်လီကအောက်ပြုတ်သွားခဲ့တယ်လို့အဲ့ဒီမိမကိုလည်းတပ်ပစ်လိုက်ပါတော့တယ်ဒီလိုနဲ့ဇလိုင်းရဲ့နောက်တစ်ခါမှာတော့မျိုးလေကအဆောက်ကြီးတစ်ခုထဲမှာ LS လို့နာမည်ရတဲ့မိမငယ်လေးတူထူးဆန်းစွာနှုတ်ထလာပါရယ်သူမဟာနုံနှိုးချင်းမှာပဲမှန်ညာတွေပျောက်ဆုံးနေခဲ့ပြီးကိုကိုကိုဘသူဖြစ်ပြီးဘယ်ရောက်နေတယ်လဲဆိုတာစဉ်းစားရမရဖြစ်ခဲ့တာပေါ့ဒါကြောင့်အဝေစားရဝေကအခန်းထဲကိုပတ်ကြည့်တဲ့အခါမှာတော့စပွဲတစ်ခုပေါ်မှာသူမရဲ့အိမ်မက်နဲ့ပတ်သက်ပြီးရေးထားတဲ့စာတစောင်းကိုတွေ့ရှိခဲ့ပါတယ်။ဒါကြောင့်မလို့ဒီစာကိုသူမရေးခဲ့မရေးခဲ့သိချင်တာကြောင့်စာရဲ့အောက်မှာသူမလက်ရည်နဲ့တိုက်ရေးကြည့်တဲ့အခါမှာတော့ဒီစာဟာသူမရေးခဲ့တာမဟုတ်ကြောင်းသိခဲ့ရပါတယ်။အဲဒီနောက်တော့စပွဲအောက်ကိုထမံရှာဖွေရင်းအစိမ့်မြင့်ဤပညာနဲ့လော့ကတ်တင်ထားတဲ့တနတ်တော်များကိုတွေ့ရတယ်လို့သူမနဲ့ယောက်ျားတစ်ယောက်ရဲ့မင်္ဂလာတပ်ပုံကိုလည်းနေရာမှာတွေ့မိလိုက်ပါတယ်။ဟုတ်ပါရဲ့တကယ်ပဲသူမဟာအတိတ်နဲ့ပတ်သက်ပြီးဘယ်အရာကိုမှမမှန်မိတော့သလိုတွေ့နေရတဲ့အရာအလုံးဟာလည်းထူးဆန်းနေခဲ့ပါရဲ့ဒီအချိန်မှာပဲအပြင်ဘက်ကနေအတန်ကြားရတာကြောင့်ထွက်ကြည့်ဖို့လုပ်တဲ့အခါမှာတော့ Max ဆိုသူရဲ့ဆွဲခေါ်တားဆီးခြင်းခံလိုက်ရပါရဲ့အဲ့ဒီနောက်တော့စစ်ပတ်ဆိုင်ရာအထူးအဖွဲ့ဝင်တွေဟာ LS ရဲ့အိမ်ထဲကိုထိုးဖောက်ဝင်ရောက်က Max ကိုဖမ်းဆီးလိုက်ကြပေမဲ့ LS ကိုသူတို့ရဲ့လုပ်ဖို့ကမဲ့တယောက်လိုဆက်ဆံနေခဲ့ကြပါရဲ့ဒီထဲကမှဂျိန်းဆိုသူခေါင်းဆောင်ဖြစ်ပုံရတဲ့လူကလည်း LS ကိုရဲဘော်လို့ခေါ်ကလက်ရှိအခြေအနေနဲ့ပတ်သက်ပြီးတင်ပြခိုင်းပေမဲ့ LS တယောက်ကတော့သူမဘာတွေဖြစ်တယ်လဲဆိုတော့ဘလို့မှနားမလည်နိုင်ပဲဖြစ်ခဲ့ပါတယ်။အဲ့ဒီနောက်တော့သူမရဲ့အရင်နေရန်ဘက်ကနေ The Hive စီးသွားတဲ့လျှို့ဝှက်ယထာလန်တစ်ခုကိုရှာဖွေခဲ့ပြီး Rain ဆိုတဲ့အဖွဲ့ဝင်တယောက်ကယထာလန်နဲ့ဝင်ရောက်နိုင်ဖို့အတွက်ပြုပြင်မှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုမျိုးပြုပြင်ပြင်ဆင်မှုတွေလုပ်နေဂျိန်းစ်ကအခန်းတစ်ခုထဲဖွင့်တဲ့အခါမှာတော့ Span ဆိုသူယောက်ျားတယောက်ကထွက်လာခဲ့ပြီး LS လည်း Span ကိုမြင်သွားတဲ့အခါမှာတော့အတိတ်ကသူမရဲ့မင်္ဂလာပွဲကိုခိတ္တသတိရသွားခဲ့ပါတယ်။LS လေသူမရဲ့လက်ထက်လက်စွပ်ကိုချုပ်ပြီးကြည့်တဲ့အခါမှာတော့လက်စွပ်ရဲ့အထက်မှာ Umbrella အဖွဲ့စီနဲ့ဆိုင်တဲ့စလုံးတစ်ခုရေးသားထားတာတွေ့ရပါတယ်။အဲဒီနောက်တော့ယထာလည်းပြုပြင်ပြီးတာကြောင့်သူတို့အားလုံးမြေရောက်တခွဲကန်းရှိရာစီကိုထွက်လာခဲ့ကြတာပေါ့။ LS ကလက်ရှိဖြစ်နေရာတွေကိုမယုံနိုင်တာကြောင့် James ကိုမေးမြန်းတဲ့အခါမှာတော့ James ကသူတို့အားလုံးဟာ Umbrella အဖွဲ့စီအထူးတပ်ဖွဲ့ဝင်တွေဖြစ်ကြောင်းနဲ့ LS နဲ့ Spano နှစ်ဦးကိုမြေရောက်တခွဲကန်းလျှို့ဝှက်ဝင်ပေါက်ရှိရာနေရာမှာထားပြီးစောင့်ကြည့်ခိုင်းခဲ့တယ်ဆိုတာကိုသိလိုက်ရပါတယ်။ဒါပေမဲ့အခုခိုးဝင်သူတွေရှိခဲ့တယ်လို့ Red Queen စနစ်ကြီးဟာလည်း Umbrella အဖွဲ့စီရဲ့ထိန်းချုပ်မှုအောက်ကနေလွတ်ထွက်သွားပြီးတခွဲကန်းတွေကလူတွေအားလုံးကိုတတ်လိုက်တာကြောင့်သူတို့အဖွဲ့ဟာဒီစနစ်ကြီးကိုပိတ်ပစ်ဖို့အတွက်မြေရောက်တခွဲကန်းစီတွားနေရခြင်းဖြစ်ပါတယ်။ဒီလိုနဲ့သူတို့အဖွဲ့လည်းမြေရောက်တခွဲကန်းတွေရောက်သွားခဲ့ပြီး Mass တယောက်ကတော့လေးပိုက်လိုင်းတွေကနေထူးဆန်းတဲ့အတန်းတွေကြားအောင်ပြောခဲ့ပြီးမြင်အားလုံးကတော့ Mass ရဲ့ပြောစကားကိုလေးယူရှုထားကြပါတယ်။အဲ့ဒီနောက်တော့အပေါ်ပိုင်းအင်အီတိုနဲ့အေးခဲနေတဲ့ LS ကို Span ကသူ့ရဲ့အနွေတွေကိုလှမ်းပေးဖို့ကြိုးစားလိုက်ပါတယ်။ဒီလိုနဲ့ LS တယောက်အနှွေးတွေလှမ်းယူတဲ့အခါမှာတော့သူမနဲ့ Span အရင်ကဖြစ်ပြသမျှအဖြစ်ပြက်တွေသူမကောင်းထဲမှာပြန်ပေါ်လာခဲ့တာကြောင့် Span ကိုသူမတို့အတိတ်နဲ့ပတ်သက်ပြီးမေးခွန်းထုတ်ခဲ့ပြီးမဲ့ Span ကလည်းသူဘာမှမသိကြောင်းသာညှင်းဆို့ခဲ့ပါတယ်။နောက်တော့ James ဦးဆောင်တဲ့အဖွဲ့ဟာ Training Room လို့နာမည်ရတဲ့အခန်းတစ်ခုစီကိုရောက်သွားခဲ့ပြီးအဲ့ဒီအခန်းဟာသူထင်သလိုထမင်းစားကမ်းမဟုတ်ပဲလျှို့ဝှက်သုတေသနခန်းမကြီးတစ်ခုဖြစ်နေခဲ့ပါတယ်။တရှိရရဲ့ခနာကိုအစိပ်ပိုင်းတွေကိုစေးရေးစိန်ကတခွဲကန်းကြီးတစ်ခုလိုပြုတ်လောက်ထားတာကြောင့်ဆက်သက်မှုတွေပြုတ်လုံနေတဲ့ Rain ကိုခေါင်းဆောင် James ကသတိပြုနေထိုင်မှုပြောလိုက်ပါတယ်။အဲ့ဒီနောက်တော့ Max ကို Agent အနေငယ်နဲ့လက်ရှိနေရာမှာထားခဲ့ပြီး James ဦးဆောင်တဲ့ဂျန်တဲ့အဖွဲ့ကတော့ Red Queen ရဲ့ထိန်းချုပ်မှုတွေကိုတားဆီးဖောက်ခွဲဖို့ရုံးခန်းရှိရာကိုဆက်သွားခဲ့ပါတယ်။ James ကကွန်ပျူတာကန်တွေကနေ Chess ကိုစောင့်ကြည့်ခိုင်းဖို့စီစဉ်ပြီးသူနဲ့ Agent ချိုးကတော့ Red Queen ရှိရာ Coverage ကိုဖောက်ခွဲဖို့အတွက် Character တစ်ခုကိုဖြတ်ပြီးသွားခဲ့ကြပါတယ်။ဒ
ဒါပေမဲ့အဲ့ဒီအချိန်မှာပဲသူတို့မမျှော်လင့်ထားတဲ့အတားစီတစ်ခုကပေါ်ပေါက်လာခဲ့ပြီးချန်ပါမယောက်ခင်ကာရက်တာလန်ကိုရက်ခွင်းစနစ်ကထိန်းချုပ်ပိတ်ပြီးလေဇာဒဏ်တွေလှုပ်ကားဂျိမ်းစ်နဲ့အေဂျင့်တွေကိုရှင်းလင်းပြပါရယ် ပထမကတော့ဂျိမ်းစ်တယောက်လေဇာဒန်တွေကိုရှောင်တိတ်နိုင်ခဲ့ပြီးမဲ့လေဇာဒန်တွေကပူပူများလာတဲ့အခါမှာတော့သူလည်းမလို့နိုင်တော့ပဲဂျိမ်းစ်အပါဝင်အေဂျင့်အားလုံးခေါ်ရိုက်တာထဲမှာတီးဆုံးသွားခဲ့ကြပါရယ် ဒါပေမဲ့စနေကြီးနဲ့အတူဆန္ဒတစ်ခုလုံးရဲ့ထိန်းချုပ်ရေးစနစ်တွေအားလုံးဟာလေရှတ်ဒေါင်းဖြစ်သွားခဲ့ပြီးငကူကပိတ်ခဲ့တဲ့တကားပေါက်တွေအားလုံးပြန်ပွင့်လာခဲ့ပါတော့တယ်။ဒါကြောင့်မလို့ချက်စလဲသူတို့ရဲ့မစ်ရှင်အတိုင်းသခွင်းစနစ်တွေကိုပြန်ထည့်ဖို့စူးစမ်းနေသူတို့တွေးရှိနေတဲ့အခါမှာအတန်တစ်ခုကြားလိုက်ရပါတယ်။ဒါကြောင့် ရိန်လည်းယုံရင်ဆက်ခနဲ့သူမရဲ့တနနဲ့အဲ့ဒီမိမရဲ့ခေါင်းကိုပြစ်ခါအဆုံးသတ်လိုက်ပါတယ်။ရိန်နဲ့အဲ့ဒီမိမတို့လည်းယုံရင်ဆက်ခတိုက်ခတ်နေတော့ရိန်စီမှာရှိတဲ့တော်ရဲပြုတ်ကျသွားတာကိုသတိထားမိတဲ့မက်ကလည်းအဲ့ဒီတော်ရဲကိုဘယ်သူမှသတိမထားမိခင်အချိန်မှာပဲကောက်ယူသိမ်းလိုက်ပါတယ်။နောက်တော့တေဆုံးသွားတဲ့မိမကိုကြည့်ရင်အဲ့ဒီမိမပုံစံတေဆုံးပုံနဲ့တွေ့ရတာဘလို
ြင်ဆင်ပေးမယ်သူတို့ပါဝင်ခြင်းမှာဇွန်ဘီတွေများစွာရောက်ရှိလာခဲ့ပါပြီအေဂျင်တွေလည်းကြာရမရတဲ့အဆုံးပလာရဲတနက်နဲ့ဇွန်ဘီတွေကိုရှင်းလင်းပစ်ခတ်ရင်းတပ်ပေါင်းဖို့တစ်ခုကိုပြင်မိကအားလုံးလည်းလူစုကွဲသွားခဲ့ကြပါတယ်ဒါကြောင့် LS လည်းလဲကြနေတဲ့မက်ကိုထုပြီးတခြားအေဂျင်တွေကိုလိုက်ရှာဖို့ဟန်ပြင်လိုက်တာပေါ့တပ်ဖက်မှာတော့ JD တယောက်ဇွန်ဘီလက်ကနေလွရဖို့အတွက်ခော်ရိတ်တာတကာကိုလျှော့ဝက်ကုတ်ရိုက်ခါဖွင့်နေမှာပဲတကာပွင့်သွားချိန်မှာပေါ့မထင်မှတ်ပဲဇွန်ဘီအုပ်ကြီးနဲ့ရင်ဆိုင်ပြီး JD ကိုဖမ်းယူတပ်ဖြတ်လိုက်ကြပါတယ်ဒီမြင်ကွင်းကြောင့်ပဲ Rain လည်းစိတ်ထိခိုက်စွာနဲ့ပဲ JD ကိုကဲထုတ်ဖို့ကြိုးစားပေမဲ့လည်း Andy အများလုံးနဲ့အနေထားကြောင့် Spanning Chesto က Rain ကိုမရမကတားဆီးလိုက်ကြပါရယ် Red Queen ရဲ့စနစ်ထိန်ချုပ်မှုတွေပြတ်တောက်သွားတာကြောင့်တခွဲကန်ကတကားတွေအလုံးပွင့်နေပြီး Andy ရဲ့ရှီရဲ့လက်ခါဆိုတဲ့ Visa ပြောင်းဆိုမိတကောင်ကလည်း Agent တွေရှိတဲ့နာကိုလွတ်မြောက်လာပြီးဆိုတာသူတို့တွေသတိမထားမိခဲ့ကြပါဘူးဒါပေမဲ့ LS ကအဲ့ဒီအပတ်ကိုသတိထားမိသွားသလိုဗီဇာပြောင်း Virus တွေကူးခံရပြီးဖြစ်တဲ့ခွေးစွန်ဘီတွေကိုပါတွေ့ရပါရယ်ခွေးဇွန်ဘီတွေဟာလေ LS နာကိုတဟုန်လို့လိုက်တာကြောင့် LS လည်းတွေးတဲ့အခန်းတစ်ခုတည်းကိုဝင်ပုံရင်အထဲမှာဇွန်ဘီတကောင်နဲ့ထပ်မံရင်ဆိုင်လိုက်ရပါတယ်။ပထမကတော့သူမဟာကြောက်ရွံ့ပေမဲ့သူမကိုသူမအထူးအေဂျင့်တယောက်ဖြစ်တယ်ဆိုတာသတိထားမိတဲ့အချိန်မှာတော့အဲ့ဒီဇွန်ဘီကိုအကောင်ဆုံးကုကန်ရှင်းလင်းပြီးတနက်တလက်ကိုပါတခါတည်းယူဆောင်သွားခဲ့ပါတယ်။အဲ့ဒီနောက်တော့ခွေးဇွန်ဘီတွေကိုပြစ်ခတ်တပ်ဖြတ်ရင်နောက်ဆုံးကျန်တဲ့တကောင်ကိုလည်းလှပတဲ့ကန်ကျန်တဲ့အဆုံးသတ်ပေးလိုက်ပါတယ်။တစ်ဖက်မှာတော့မတ်စ်တယောက်ရုံးခန်းထဲမှာရှိတဲ့ဇပွဲတွေကဆာဝဲဆာရန်ချို့ကိုရှာနေလီစာဆိုတဲ့မိန်းကလေးတယောက်သူ့နားလာနေတာကိုသတိထားမိပါတယ်။ဒါပေမဲ့လီစာဟာယောဂပိုးကူးဆက်ခံရပြီးသားဇုံမီဖြစ်နေတာကြောင့်မတ်စ်ကိုတိုက်ခိုက်ဖို့စတင်ပါတယ်။ဒီလိုနဲ့မတ်စ်တယောက်လီစာအကိုက်မခံအောင်ရုံးကန်နေနောက်က LS ရောက်လာပြီးဇုံမီမကိုအဆုံးသတ်ပေးလိုက်တာပေါ့။ဒီအချိန်မှာပဲ LS လည်းအတိတ်ကလီစာနဲ့ပတ်သက်ပြောဆိုခဲ့မှုတွေအကြောင်းတွေတစုံတစားပြန်လည်မှတ်မိတယ်လို့မတ်စ်ကလည်းလီစာဟာသူ့ရဲ့ညီမဖြစ်ကြောင်းနဲ့ဒီ Umbrella အဖွဲ့အစည်းကြီးရဲ့တရားမဝင် Virus ဖန်တီးမှုတွေကိုဖော်ထုတ်ခြင်းလို့ဒီထဲကိုသူတို့မောင်နှမတွေကခိုးဝင်တရင်ယူနေတာဖြစ်တဲ့အကြောင်းဝန်ခံခဲ့ပါတယ်။ဒီလိုနဲ့သူတို့နေရာစကားဆက်ပြီးပြောနေတဲ့အချိန်မှာတော့တခြားအေဂျင့်တွေရှိတဲ့အခန်းစီကိုအချိန်မီပြေးသွားကြပါတယ်။ဒါပေမဲ့လည်းသူတို့အားလုံးလက်ရှိရောက်နေတဲ့အခန်းဟာအခန်းပိတ်ကြီးဖြစ်နေပြီးဘေးနားကအခန်းတွေမှာလည်းဇွန်ဘီတွေပြင်းထန်နေတာကြောင့်ဒီကထွက်ခွာလို့ရမယ့်နီးလန့်တွေကိုရှာဖွေရပါတယ်။စပန်ကသူတို့လာခဲ့မဲ့ကဲဆဲရဲ့အဖွဲ့တွေကိုစောင့်မှုပြောပြီးမဲ့သူတို့ကိုလာခဲ့မဲ့ဆိုတဲ့ကိစ္စဟာဘလို့မှမဖြစ်နိုင်တာကြောင့်ဒီကနေကိုယ်တိုင်လမ်းရှာဖွေပြီးထွက်သွားတဲ့နာကိုဥတီလိုက်ပါတယ်။အဲဒီနောက်တော့ LS က Requin စနစ်သားလင်းသူတို့ကိုထွက်နိုင်ရရှိမဲ့လမ်းကိုပြပေးမဲ့တခုသီးသောနီလန့်ဖြစ်တာကြောင့်သူတို့ပိတ်ချခဲ့တဲ့ Requin System ကိုပြန်ဖွင့်ဖို့လုပ်ပါရည်ဒီလိုနဲ့ဒီ Requin System ပြန်ဖွင့်ပြီးလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုမေးတဲ့အခါမှာ Requin ကအခုဖြစ်ပေါ်နေတဲ့ Virus ကူးစက်ခံရတဲ့လူသားတွေရဲ့အသက်ဟာအုံနောက်ထဲမှာရှိတာကြောင့်ရှင်းလင်းမယ်ဆိုရင်ခေါင်းကိုယ်တော်အတိကရှင်းလင်းတဲ့အကြောင်းအဲဒီကူးစက်ခံလူသားတွေအကိုက်ခံရမယ်ဆိုရင်တော့ဒဏ်ရာပေါ်မူတည်ပြီးကိုက်ခံရတဲ့သူဟာအချိန်တိုင်းတာတစ်ခုကြာမှာတော့ကူးစက်ခံဆုံးပြီးဖြစ်ပြောင်းလဲသွားမယ်လို့ပြောလာခဲ့ပါရည်ဒီလိုစကားတွေကြားတဲ့ခါမှာတော့ဇွန်ဘီတကောင်ရဲ့ကိုက်ချင်းခံထားရတဲ့ Rain တယောက်တုံ့လှုပ်သွားတာကြောင့် LS လည်းဖြောင်းပြပြောဆိုပြီး The Requin စနစ်ကအရင်မပါနိုင်ဘူးဆိုပြီးစနစ်ကြီးကိုပိတ်ချလိုက်ပါတယ်။အဲဒီနောက်မှာတော့ Queen ရဲ့အောက်ကိုလျှို့ဝှက်တကားပေါက်တစ်ခုတွေ့တာကြောင့်သူတို့အားလုံးလည်းအဲဒီလမ်းကနေထွက်ပေါက်ရှာဖို့ရွေးလိုက်ပါတယ်။ဒါပေမဲ့မိနစ်အနည်းငယ်ကြာတဲ့အထိဘသူကမှထွေထွေထူးထူးမရောက်တာကြောင့်ဒါဟာဝင်ကဘာတစ်ခုလိုလမ်းမျိုးဖြစ်နိုင်တယ်ဆိုပြီးစတန်နီယာဝင်လာခဲ့ပါတယ်။ဒါကြောင့်အပေါ်ပြန်တက်ပြီးတခြားလမ်းကနေပြန်သွားဖို့ပြင်ဆင်နေတဲ့အချိန်မှာပဲဇွန်ဘီအုပ်လိုက်ရှိတာကြောင့် LS ကလည်းဝင်ရောက်တိုက်ခိုက်ကာကွယ်ပေးနေပဲသူတို့အားလုံးတခြားလောက်ရလမ်းကိုရှောင်တိန်ခဲ့ကြပါရယ်။ဒီလိုနဲ့ပဲသူတို့လည်းပိုင်လမ်းတစ်ခုပေါ်ရောက်မှာတော့ LS က Rain အဆင်ပြေလားလို့မေးခဲ့ပေမဲ့စိတ်မရှိဖြစ်နေတဲ့ Rain ကအရာလုံးအဆင်ပြေကြောင်းပြောရင်းပိုက်လမ်းကနေတခြားထွက်ပေါက်တနေရာကိုသတိကြီးစွာစတင်ဖြတ်တန်းကြပါရယ်။
Ray Mas နဲ့ Spano 3 ယောက်ဟာလည်း တစ်ဖက် ဝင်ပေါက်စီကို BNA ကင်းကျော်လွှားနိုင်ကြပါပေမဲ့ LS နဲ့ Chesto မကျော်ဖြတ်နိုင်သေးခင်မှာပဲ pipeline ဟာကျိုးသွားခဲ့ပါတယ်။ ဒီလိုအခြေအနေကြောင့် LS လည်း တစ်ဖက် အပေါက်ရှိရာစီကို လက်မတင်လေး အမြန်ခုန်ကူးလိုက်ပေမဲ့ Chesto ယောက်ကတော့ အတော်လေး အလန့်ဝေးတာကြောင့် pipeline အလဲမှာသာ ကျန်ရစ်ခဲ့ပါတယ်။ အဲ့ဒီအပြင် bike ကလည်း ကြိုးကျနေပြီဖြစ်ပြီး အောက်က zombie တွေကလည်း Chesto ကို တဖြည်းဖြည်း တိုးလာခဲ့ပါတယ်။ ဒီတော့အဲလက်စတိုကလည်းအစွမ်းကိုရှင်းလင်းပေးကြပြီးမြဲအခြေအနေမှန်မှန်သိတဲ့ချက်စ်ကလည်းသူ့ကိုထားပြီးဘေးလို့ရပြေးဖို့ပြောလိုက်ပါတယ်။ဒီလိုနဲ့အဲလက်စတိုထွက်သွားပြီးမှာတော့ချက်စ်လည်းသူ့စီတက်လာတဲ့ဇွန်ဘီတွေကိုတကောင်ကြီးစီရှင်းလင်းရင်နောက်ဆုံးကြည်တဲ့တောင်သာကျန်ရှိခဲ့ပါတယ်။ဒါကြောင့်သူလည်းဇွန်ဘီတွေကတက်ဖြတ်ခြင်းကိုမခံဘဲကိုကိုကိုတက်တည်မယ်လို့ဆုံးဖြတ်ကကိုပ
Yagaro, virus ku samu tanjong, land down niyama, gong gong on lama shang nange bau. Teacher mabe elas le tuye atega manyan sugo piana yashi gavi, tumane lisaro niyaha, the umbrella apuezie, tiamu lo san jarigo sonan sisi, siwa yo piang, santa charigo kuibu lok jabi me, lisa a lo potesashi mujamalo pire a jowni, magu piopiage bari. Tabimele, koyu ga pialu piazi loketu di yashi janguro, elas katri tami gavi, eri luhale, tuye chitu spanku raina pini gavari. Spanha, siwa siwarego, koyu oni mahope, ani eshi e t virus, pambalingo quega, tema pinashuni alongo, akulo chini pian loketu lepipari. Two chinuri, alongo, jemi dorajan, spanle, and Nina's wego moga, tanago suevi, tu zagago, kuchinga sabi natamu chincha bari. Tegero, elasne, lisaruha, virus koyu jenaga, di umbrella apuezi, macaune lo yadigo, porto chino da pipime, spangaro, tuye kujo siwadra, koyu gejin pipari. Dilomio Turori, Sagapio Rechimabe, Span Organe, Sumimargon Polabi, Spanian Living or Gaila Bari. Span Lilimia Yota be Eddie Zumimago, Tanet Sonta Labi, Elas Raina Mastogo, Akanema Lang Baita in a way, Shetaja de Niago Tatoge Bari. Erinado, Taku Utare, Tivaras Pizigo, Tugure Kutumi, Loni Rechimabe, Lacas, or Retri Bianso Mijia Labi, Spango Gaita Libari. Elas Tole, Laca Kailu, Tidore Spanian Pissing or Gin, D. Lacas, or Retri Bianso Mijia, Akulumi Pissing, a Picking Rega, Umbrella Apuezima, Senator Jamu, you get up to be a Kulumu, Senipule, Dore Chimaro Lumia, Lagera Pibari. Dilokamuri, Blamimashi Omnes, Ramadiaja, Elas Tole, Epping or Tabu Sinare Chimabe, Ringa Tumago, Tapibu Pioso Gavari. Elas Galeta, Debian Machia, Lukupi Jampiobi, Rakwingo, Giara, Squingo, Shai Pere Camaro, Sistan Gihale, Shadown Jadabi, Tagarile, Baitaragani, Piampuna Gavari. Edinado, Tapa Pagani, Mati de Bellulare, Chesco, Piantriadolo, Lacaso, Migi Gale, Mango, Quebi, Elasto, Shiasi, Ku Udi Lagebabi. Tajamlu, Elasto, Yetashiago, Amiandabi, Tinides, Span, Nagati, Vares, Caguazigo, Jubi, Ringo, Tobi, Labari. Dilumio, Setone, Spanha, Three Bianso, Mipons, and Talaraja, Elasle, Duca and Hare, Jerin Espango, a Santa Nigon, Chobidolo, Throye, Letelasugule, Lupicari. Dilone, Throye, Yetarema, Winijai, Ringa, Two nine Lego, Elasco, Pia Kedlu, Elascal, Achinima Hanora Ringo, a song that people, Lobime, Ringa Lamacame, a song teaching sign the Jampiola Gavari. Teach a metrosia, Yetasigo, Lagaji Jaladro, Satin, Takai Javari. Matimatare, Takai Muja, Masia Lama, Daya Pietano, Yashi the Lost Chesley, Lakaji at the Piacingo, Kangayavari. Erina Maro, Lakaji, a table mood, Pinsinigabi, a wimbago, Piaca, Elastosia, Tego, Yalababi. Tajon Elas led to my than an epic cabo a song that choose Abime, than a Tayan regard of Lakaji go long at Timanagabau. Masle and Nina was yet than by the go swagger, Lakaji go, two side like Bilo Lumia, Kita Tincho Libari. Teach him my reindeer, Pisa Bianso, Mi Pitabi, Nota Laga, Elas name, Masto go sat in Takaibari. Alone Kanaja, Takai Pide Camaro, Elas got to yet than a rain and a pugo, Chamber a song thing Yetagani, Tabi Javari. Erinado, Yetarema Pemine, Lakaji Gule, Micho Tapilabi, Elasne, Mastoniaha, Aunai to the Puetanga Amo Pini Jarabo, Tapime, Masie, Lagatayaha, Pin Hanarajo, Elasle, Gagwezi, Tobi Melomaro, Pegamatia Lurialabi, Masco Cosa Nadalo, Elas Gule, Pansi Chona Dabari. Dilone, Elas Dea, Tri Piana Chimaro, Tumago, Seru Arine, Akanakema Tincho Tarago, Tiarajo, Eri Kanega Lumiapo, Aswango Josae, Dagago, Piaca, Seo, Pingo, Tanangevari. Seo Pimaro, Elas de Janegavi, Tumane do, Piasi, Sopiani, and Mugine, Lamo Majazi, Amishi, and Shopani, a Piasi, Pini Gavari. Tajan Tumale, not a cake at Tasi Rego Jin Simo, Shekaregat, Shogatalago Sway, Winebe, Eri Zagaliga, Eri Niama, Pisonto Gavari, Kamia.